ကဲဟဲ့လောက်ကြပါအောင်ကောင်းကင်ကနေဘာကြလာအဲ့ဒါကြော်ကြည်တာကြော်ကျင်ဆူတောင်းပြည့်တဲ့ဆူတောင်းလိုက်ပါအောင်မယ်ကိုကလေးလေးဖြစ်ပါရစေကဲဘာမှမပြောချင်တော့ပါဘူးဟန်နဘီကိုဟိုက်ဘာထုတ်လာရတယ်တဲ့ကိုဘက်ကဟာတွေကကင်ကျင်လိုက်ဇွတ်ကင်ကြရောဟိုက်ဘာကိုတယောက်မှမဆော့ချင်ကြတော့ဘူးအဲ့ဒါနဲ့ကိုလည်းခံလက်စားနဲ့နင့်နာခံလိုက်တော့တယ်တော့လည်းဟန်နဘီကိုဟိုက်ဘာကပြီးတော့ဆော့အိုမြူးပြီးတော့အန်ဒီဘက်ကဘက်တီတာစားပါတော့အမှတို့ရဲ့အတိုင်းပဲမာကက်တို့လိုက်လာပြီအတကောင်နဲ့မှတ်တာအမှတုံးလို့ရောက်တော့ကျွန်တော်ဝိုင်းပြီးတော့အိုးကြကိုနဲ့အေးရတဲ့တွန်းကလည်းဘောင်းမီချွတ်တန်းကစားခြင်းနဲ့စိတ်တောင်းလိုက်တာစွဲညွှတ်ရှင်ရဲ့လိုက်ပြစ်တာမဟုတ်ဘူးပုံမှာတွေးရပေါက်စားရင်လည်းလွတ်ကုန်တော့မှလိုက်လေဟော့တော့မလိုက်ပါဘူးကဲနောက်ဆုံးတော့လည်းရှက်နဲ့ကကိုင်းဝင်ပြီးတော့ကျွန်တော်ကေးရမြပဲဒီကောင်တွေကကေးရသွားတယ်ကျမ်းမာကြပါစေချမ်းသာကြပါစေဒီဘေးမှာဆိုရင်လည်းကျွန်တော်လိုက်ပြီးတော့လိုက်ပြည့်နေရအောင်ဒီကောင်တွေကလိုက်မကူပဲနဲ့နောက်ကိုပြီးတော့ကြပါတယ်တဲ့ဘုန်းစောကလည်းမပြောပါဘူးဘယ်ကပေါက်လို့ပဲစားဟာပတ်ကြလာမှမသိဘူးကိုစိတ်ဓာတ်မြင့်တင်မှရတော့မယ်အမေလာကစမြန်းထက်ကချုံနေသူနေကြစေဟဲအားလည်းမရအောင်မတ်စမတ်ကင်ထားလို့ရှိရင်ရှက်နေဝင်ပြီးဖြဲချင်တာဟေးဘယ်သူမှဝင်ချင်နေငါတော့ဝင်ဖြဲတယ်ကိုကဝင်ဖြဲလိုက်သူတို့ကပြန်ဖြဲလိုက်နေကာကာကြီးနဲ့တော့တပြားကြီးတော့ဖြစ်နေပြီအမှန်တော့ဝင်ချင်လို့ဝင်လာတော့မဟုတ်ဘူးကိုဘက်ကဟာတွေကဘယ်သူမှရှက်နေဝင်မေလို့ကိုကပဲရှက်နေကူးဆောင်ပြီးတော့ဝင်ပေးနေရဒီလောက်လောက်ပြီးဒီလောက်ပြစ်ပေးနေတော့တယောက်မှမတော်ကြပါဘူးလေဟေးစော်ရင်နဲ့ဒေါ်လာတွေထွက်လာတယ်ဒီမှာသမင်းတို့ပဲကြည့်လိုက်တော့ငါတို့ဘက်ကချောင်ကလေဟိုဘက်ကကောင်နေလာတော့ငေါ့ပြီးချင်ရောထွက်ပြေးသွားပါကြာလာတော့လဲမတ်ဒီမှုပဲဝင်ချင်တော့တယ်ဟေးဒီမှာဆိုလဲကြည့်ကြပါဦးပြိတ်တက်ကြီးရဲ့မပတ်တိုင်းညမတည့်ရနေတယ်ဒီတော့ငါလောက်ခံနေရအောင်မလာပါဘူးတဲ့ကျမ်းမာကြပါစေချမ်းသာကြပါစေလိုအင်ဆန္ဒရဲ့တလုံးတော့ဝါပြီးဆုံးကြပါစေမတ်စမန်နေမတ်စဘော့တွေနားမလဲဝဲဖြဲဆက်ကြည့်တော့ဖြဲရမှာပဲကဲလာသွားမယ်လားကိုချောင်စုံချောင်ပြအပေါ်လမ်းမှာလာခဲ့မြန်လာအမတော်မြန်တော့ဘူးကောမီဒယ်ဒီမိုင်လေဒီရဲ့အောက်တောင်ဖြစ်နေတာတေကြဟေးတေကြဟုတ်ဘူးနော်စိတ်ပါတော့ကျမ်းမာကြပါစေချမ်းသာကြပါစေဘက်ကလည်းဟီပါတာရက်တောင်မနိုင်ပါမနိုင်နဲ့ဘာတွေဝင်လောက်မှမသိဘူးရော့ဟာအိုခိုင်မောမီနီယံပွင့်သွားပြီ Come on baby ကိုချောင်းကျေးဇူးပြုတော့စားပိတ်လေးပေးပါလားအော်တော်ဘလို့ပေးအချုံပေးကြလဲငါစားပိတ်ယူလိုက်မယ်လို့နေကြောင်းငါစားပိတ်လေးယူလိုက်အောင်မယ်စားပိတ်လေးယူလိုက်အောင်မယ်ခုမှဘာတွေအသေးတန်နေဒီလောက်ဖြစ်နေကြလဲဒီဖေးလို့မအားနေတူကိုဖေးလို့မကဲဟန်နဘီကန်ပြပါဆိုလို့ဟန်နဘီကိုပျော်ချွတ်နဲ့ကန်ပြလိုက်ပါပြီကန်စေခြင်းနဲ့ hero လေးရှင်လဲ comment မှာရေးတော့လို့ရပါတယ်ဗျာ gameplay video လေးလည်းအမြဲတမ်း subscribe မမို့ channel လေးကို follow လေးနဲ့ကူညီပေးကြပါအောင်လို့ sorry အော်မီတော့ follow လေးလုပ်ပေးကြအောင်နော်ကဲဒါဆိုရင်နောက် video မှာပြန်ဆုံကြမယ်ဗျာအားလုံးပဲတတ်တာဘိုင် see you later ပက